ဆိုတော့အဖိုးဘွားနှစ်ယောက်လုံးလင်မယားနှစ်ယောက်လည်းတော်တော်ချစ်ကြတဲ့ထဲမှာတည်းမိမလေးနဲ့နေတာတနေ့တော့အဖိုးဆုံးသွားရောအဖိုးလည်းဆုံးရော9မိနစ်လောက်နေတော့အဖွားကိုတော့အသိပေးမှဖြစ်မယ်ဆိုသွားပြောတယ်အဖွားအဖိုးဆုံးသွားပြီဆိုဆိုအဖွားပါဆုံးသွားအောင်နှစ်ယောက်လုံးက8 9မိနစ်ပဲချတယ်အဆုံးသွားပြီးတော့အတုပကိစ္စလုပ်ပေါ့နောက်9ရက်လည်းမတိုင်ခင်မှာအပေါ်ဓာတ်မှာပစ္စည်းလေးတွေတက်ယူအောင်မယ်အဖိုးနဲ့ဘွားလည်းအပေါ်ဓာတ်နေတာမိမလေးကအပေါ်ဓာတ်တက်သွားတယ်အဲ့ဒီမှာ2ယောက်အဖိုးနဲ့အဘွား2ယောက်ထိုင်စကားပြောနေတာငုတ်တုတ်ကြီးထိုင်တာတွေ့တော့ကြောက်လန့်ပြီးအော်ပြေးဆင်းလာတာအဲ့ဒါ तू မသေးခင်မှာဘာလို့ဆွဲတာဒီမိမလေးကိုဆွဲတော့မိမလေးရှိတဲ့နေရာမှာဘာဖြစ်လဲပိတ်တာတရေတစေဆိုတာပိတ်တာပဲအဲ့တော့တေကန်ဒီမှာအဲ့ဒီအာယုန်တွေများလို့ရှိရင်ဆွဲတဲ့နေရာပိတ်တာဖြစ်တာပိတ်တာဖြစ်တော့တခါတလေဆိုရင်လူတွေကလေစိတ်မချတာပေါ့ငါမိမလေးကငယ်သေးတယ်လူလားမှမမြောက်သေးတာအဲ့တော့ငါတို့မရှိရင်တော့ဒုက္ခပဲဆိုပြီးတော့စိတ်မချမှုတွေနဲ့ဆွဲလန်းတာရှိတယ်ချစ်ခင်လို့ဆွဲလန်းတာရှိတယ်အမှန်တကယ်အဲ့လိုဆွဲပြီးစိတ်မချဘူးကဲထားပါတော့စိတ်မချတဲ့စိတ်နဲ့သေရောပိတ်တာဖြစ်တော့အဲ့ဒါတို့အဖိုးဘွားကငါတို့ချစ်လို့ငါတို့ကိုစိတ်မချလို့ဒီမှာဆွဲလန်းပြီးတော့ပိတ်တာဖြစ်တာကဲသူတို့စိတ်နဲ့သူတို့နေပါစေဒီအိမ်မှာဆိုပြီးတော့ထားမဲ့လူရှိလားရှိပါဘူးဗျာတရေဖြစ်ဘယ်သူမှမထားဘူးနော်အဲ့လန့်ပြေးလာပြီးတော့အပေါ်မှာအဖိုးနဲ့ဘွားတွေ့တယ်လဲပြောရောကြံတဲ့လူတွေကဟဲ့မဖြစ်ဘူးတကြခလေးလန့်ဖြန့်နေဦးမယ်ကဲဘုန်းကြီးပင့်လို့ရှိရင်ကမ္မဝါယူခဲ့လို့ရှောက်လိုက်ပါဆိုတော့အဲ့ဒါပြီးရင်9ရက်လဲပြီးတော့အမျှဝေပြီးရင်ဘာလုပ်ခံအောင်မှာကမ္မဝါနဲ့ဖတ်နှင်ထုတ်ခံအောင်မှာနော်နှင်ထုတ်တော့နေလို့ရလားပြေးရမှာလားပြေးရပါဗျာတခါတလေအဲ့လူကြီးတွေအနေနဲ့တန်ဝေကဘယ်လိုယူလို့ရလဲဆိုရင်နော်သူများနှင်ထုတ်မှသွားတာရဲ့ကိုယ့်ကိုအစောကြီးတွေကထွက်တာရဲ့ဘယ်ဟာကောင်းကိုယ့်ကိုအစောကြီးတွေကထွက်တာကောင်းပါရဲ့ဗျာအိမ်ပြန်ကြအောင်မလားနော်ကိုယ့်ကိုထွက်တာကောင်းတယ်ဆိုရင်အိမ်မပြန်နဲ့တော့လေနော်အဲ့ဒါဟိုမှာအိမ်ဆွဲတယ်တော့နောက်9ရက်လည်းတော့ကမ္မဝါရွတ်တာပဲဒီအိမ်မှာလူတွေကိုမူအောင်ဝေအောင်6လန့်တတ်တဲ့ပုံကိုယ်တွေရှိတာကြိုက်လားမရှိတာကြိုက်လားဟိုကမေးတယ်ဘုန်းကြီးတွေကမေးတော့မရှိတာကြိုက်ပါတယ်ဖေ3ချိန်နဲ့မေးပြီးတော့ကဲသူနာတုမေပန်နေတန်ကောနှစ်တုတ်တော့ပြေးရောကိုချစ်လို့ဆိုပြီးတော့အဲ့လူနဲ့နေခွင့်မရဘူးနော်အဲ့တော့ဆွဲလန်းမှုကအဲ့လိုဟိုတက္ကမကြီးတယောက်ကြတော့ပစ္စည်းဆွဲတယ်နော်ဘုံမကြခဏပြောဘူးတယ်မိကန်တစ်တာထဲမှာရွှေချောင်းတွေရှိတယ်အဲ့ဒါကိုဆွဲနေတော့တေလဲတေရောအဲ့ဒီမှာရွှေချောင်းကိုပတ်ရက်နဲ့မျှော်ကြီးတစ်ကောင်ဖြစ်အမွေခွဲမဲ့လို့တော့မိကန်တစ်တာလဲသားသမီးတွေဖွင့်လိုက်ရောအဲ့ဒီမှာရွှေချောင်းမှာမျှော်တစ်ကောင်ပတ်ထားတာတွေ့တော့ဒီမျှော်ကလည်းဘယ်လိုလုပ်ပြီးဒီထက်ရောက်တာလဲဆိုဒုံနဲ့ကလော်ပြီးမိဖို့တဲ့သွားထက်သူတို့ကအမွေခွဲတော့မှာဟိုတိုင်ရက်ရှုပ်တယ်အမှန်တကယ်တော့မိကန်တက်တာ